မင်္ဂလာညနေခင်းပါခင်ဗျာဒီနေ့ညကကျွန်တော်တို့ RFA Radio နဲ့ Facebook ကနေတိုက်ရိုက်ထုတ်လွှင့်မဲ့မေးပြဆေးအစီအစဉ်မှာမြန်မာနိုင်ငံမှာတရားစီရင်စနစ်တည်မှတ်လာတော့မလားဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးမှာဖြစ်ပါတယ်အဲပါဝင်ဆွေးနွေးမဲ့သူတွေကတော့ဥက္ကဋ္ဌမှုမိသားစုဥပဒေကျိုးဆောင်ဖြစ်တဲ့တရားလွှတ်တော်ရှင်တွေဦးကမောင်ထင်းပြည်မြန်မာအဖွဲ့ကအဲစာရေးဆရာမမတ်တီရာစန်းကျောင်းစစ်စစ်မျိုးဆက်ငိမ့်ချိုင်းနဲ့ပွင့်လင်းလူဖွဲ့စည်းရဦးကျင်မီတို့ပါဝင်ဆွေးနွေးမှာဖြစ်ပါတယ်အဲပါဝင်ဆွေးနွေးမေးမြန်းလူတွေအနေနဲ့ဖုန်းနဲ့ပဲဖြစ်စေ RFA Facebook စာမျက်နှာကပဲဖြစ်စေဆက်သွယ်နိုင်ပါတယ်။အဲပထမဆုံးဆွေးနွေးမဲ့အကြောင်းအရာနောက်ခံကိုနည်းနည်းတင်ပြလိုပါတယ်ခင်ဗျာ။မြန်မာနိုင်ငံရဲ့တရားစီရင်စနစ်ပြည့်စုံနေပြီရိုးရွန်းရင်းကြိုင်နေပြီလို့လေးလာချက်တွေစစ်တမ်းတွေရေးသားဖော်ပြနေတာနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်ပါလေ။ကမ္ဘာတရားမျှတမှုအဖွဲ့ WJB ရဲ့အဖွဲ့ရဲ့နောက်ဆုံးထုတ်ပြန်တဲ့တရားဥပဒေစိုးမိုးညွှန်ကိန်းမှာမြန်မာနိုင်ငံဟာကမ္ဘာနိုင်ငံ102နိုင်ငံမှာအဆင့်61နဲ့အနေဆုံး17နိုင်ငံမှာပါဝင်နေပါတယ်။2013-2016ကာလအတွင်းမှာဒီတိုင်းအခြေဆိုင် Justice Base ဖွဲ့ရဲ့လေးလာဆောင်ကြည့်ချက်တွေအရမြမတရားစီရင်ရေးစနစ်မှာလက်ပေးလက်ယူလုပ်တာဟာလူရုပ်လုပ်စင်မထူးဆန်းတဲ့လူရုပ်လုပ်စင်လုပ်ငန်းလို့တွေးရှိခဲ့တယ်လို့ဆိုပါတယ်။အဲဒါပေမဲ့မကြာခင်ရပိုင်းကဟာသာတေးဥဆောင်အောင်ရဲထွေးရဲ့အမှုမှာလူသတ်မှုတရားခဏတွေအဖြစ်ရဲတပ်ဖွဲ့ကတန်တရားရှိတဲ့သူတွေကိုယ်တိုင်လာရောက်ဖမ်းခံထားတဲ့တရားခဏတွေကိုအပြစ်မရှိကြောင်းတရားသူကြီးကိုပြန်လွှတ်တရားသူကြီးကပြန်လွှတ်ပေးလိုက်ပါတယ်။ခရိုင်ဥပဒေအရရှိကအမှုကိုရုပ်သိမ်းတာဖြစ်ပြီးခရိုင်တရားသူကြီးကလွှတ်မိန်ချခဲ့တာဖြစ်ပါတယ်။ဒီမှုအုပ်အော်တောင်းတဖြစ်လာပြီးတဲ့နောက်နိုင်ငံတော်သမ္မတကဒီမှုကိုပြန်စီစစ်ဖို့ပြောခဲ့တယ်လို့တိုင်းတရားလွှတ်တော်ကလည်းပြန်စီစစ်ဖို့ညွှန်ကြားခဲ့ပါတယ်။အခွင့်လိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကလည်းစုံစမ်းစစ်ဆေးနေပါတယ်။ဒီလိုတရားမျှတမှုရှိရေးအုပ်ချုပ်ရေးဘက်ကစိတ်ဝင်စားရှိလာတာဟာမြန်မာနိုင်ငံရဲ့တရားစီရင်ရေးစနစ်တည်မှတ်လာမဲ့အလားအလာလို့ပြောလို့ရပါသလား။တည်မှတ်လာဖို့ဘလို့အပြန်အလှန်ထိန်းချုပ်မှုနဲ့လူ့အဖွဲ့အစည်းရဲ့အခန်းကဏ္ဍလို့ရှိပါတယ်ဒါတွေကိုဆွေးနွေးမှာဖြစ်ပါတယ်ပထမဆုံးရှင်းနေဥပုံသေးကဒီလက်ရှိအခြေအနေနဲ့ပတ်သက်လို့သုံးသပ်ပြပါအောင်ခင်ဗျတရားစီရင်ရေးစနစ်တက်မှာလာပါမလားဆိုတာဒါကျွန်တော်တို့မျှော်လင့်နေတဲ့အခြေအနေမှာပဲရှိပါတယ်ခင်ဗျတကယ်တမ်းအပြင်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အခုရှိနေတဲ့တရားစီရင်ရေးစနစ်ဟာပြည်သူတွေအားမလို့အားမရဖြစ်နေတဲ့အနေအထားနောက်တစ်ခုကသမ္မတကြီးကိုယ်တိုင်တောင်မှအားမလို့အားမရဖြစ်နေတဲ့အနေအထားမှာရှိနေတဲ့အနေအထားမျိုးပါခင်ဗျဒီဘဝနေအပေါ်ကိုပြန်တက်လာဖို့ဆိုလို့ရှိရင်ကျွန်တော်တို့အားလုံးဟာဟိုညီညီမျှမျှသွားနိုင်ဖို့လိုတာပေါ့ခင်ဗျာအခုလက်ရှိအနေအထားမှာကြည့်ရမယ်ဆိုရင်ကျွန်တော်တို့တရားဥပဒေစိုးမိုးရေးအတွက်ဆောင်ကျင်းနေတဲ့အဖွဲ့အစည်းနဲ့ကျွန်တော်တို့အခုတရားစီရင်နေတဲ့အဖွဲ့အစည်းနှစ်ခုဟာ